ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများခန္ဓာမှကျေဇူးလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ Custom Company က Styling တွေကဘာတွေလုပ်လို့လဲ။ဒါနဲ့ကွန်ပျူတာဓမ္မပြတဲ့အစီအစဉ်လားစတိပြပါပါတဲ့တောင်းတာကြုံနေမင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ကတော့ရိုးရိုးတန်းတန်းဟိုလိုက်မဟုတ်ဘူးဗောဒီဒါကနော်ဒီဒေါ်လာရင်းနဲ့လည်းကက်ဆိုင်တဲ့စတားလေးနဲ့ပတ်သက်တဲ့နော်အဲ့ဒီအစီအစဉ်ကိုကျွန်တော်လွှင့်မှာဖြစ်တယ်ခင်ဗျားတို့ပြီးတဲ့အတိုင်းဗောလေဗမာဒီမှာအင်တာနက်တွေကနော်ဒီစားကားစားအနေရော VPN တွေပိတ်ထားတယ်ပိတ်ထားတဲ့အတွက်အင်တာနက်ကိုဝင်ဖို့ခက်ခဲနေတယ်နော်နောက်က Facebook တွေပါသုံးဖို့ရတော့လဲအပြင်ထွက်မယ်ဆိုရင်ကိုကအဲ့ VPN ကိုဖျက်ရတယ်ဖျက်ပြီးသွားရတယ်နောက်ပြီးအိမ်ပြန်ရောက်ရင်အဲ့ VPN ကိုပြန်ဒေါင်းလုပ်ရတယ်အဲ့လိုလုပ်နေရတာအဲ့တော့ VPN ကိုဒီကောင်လေးကဖုံးချာပြီးတော့တွေ့တယ်ဆိုရင်လည်းပဲပြဿနာရှာအောင်ဘာမှမလို့အခုကဘာဖြစ်လာလဲဆိုတော့ဒီနေရီမှာဆိုတော့ဒီအင်တာနက်တွေဖြတ်တောက်တာတွေဝါတွေလုတ်ထားတာပေါ့လေအဲ့တော့အခုက Starlink ကနေပြီးတော့နော်ကမ္ဘာအနှံ့ကိုမှအင်တာနက်တွေဆက်လို့ရအောင်လုပ်နေတယ်ဗမာနိုင်ငံမှာလည်းပဲနေဆက်ဒေသဒီတော့တချို့နေရာတွေမှာဆိုရင် Starlink Internet ရတယ်အဲ့တော့ Starlink Internet ကိုရရှိခြင်းဖြင့်ဒေါ်လာရေးတက်တဲ့အဒီနေရာဆိုရင်ဆက်သွယ်ရတော့အမှန်တမ်းလွယ်ကူသွားပဲအဲ့တော့ဒီဒေါ်လာရေးမှာလည်းပဲဆက်သွယ်မှုကအရေးကြီးတယ်အရေးကြီးတဲ့အတွက်ဒီ Starlink နဲ့ပတ်သက်တဲ့เนาะတင်ပြချက်ကိုလုပ်မှာဖြစ်တယ် Starlink ကတော့ဘာမှတော့မခက်ဘူးလေသူဝယ်လိုက်တယ်ဆိုရင် Starlink box မှာပါတာပါတယ် antenna ပါတယ်ပြီးတော့ Wi-Fi ပါတယ်အဲ့ router ပါတယ်ကြိုးပါတယ်အဲ့ဒါလည်းတက်လာရုံပဲဒါပေမဲ့ပြဿနာရှိတာပါတော့အဲ့ပစ္စည်းဘာဘာပြည်လဲသွေးမောပါပြဿနာရှိနေတာပြဿနာလည်းအခုဘလို့ရှိတယ်ဆိုတော့ Starlink ကိုမှထိုင်းရတဲ့ဆင့်သွေးနေဆိုရင်ထိုင်းရဒီ Starlink သွေးနေတဲ့လူတွေလိုက်ပြီးတော့ဖမ်းတာပြူတာတွေလည်းလုပ်နေတယ်နော်အဲ့ဟိုတနေ့ကတရင်တက်လာတာပါလေနေဆက်မှာ Starlink ကဘာမှပြည်လဲသွေးကို Starlink ကိုနော်သွေးလာတယ်ပါလို့ဖမ်းလိုက်တာလေအဲ့လိုဖြစ်ရတဲ့ຢာထဲမှာလို့ဘာဖြစ်လဲဆိုတော့ဒီ Starlink ရတဲ့ဒီ NUG ຢာကောင်တွေကလည်းဘာလုပ်လဲဆိုတော့အဲ့ဒီ data ပြန်ရောင်းသွားတယ်တနာယူပါတယ်3000နဲ့2000နဲ့အဲ့ဒါတွေရောင်းသွားတယ်ဒါနဲ့ပတ်သက်လို့ကျွန်တော်အနေနဲ့ကဒီ Starlink နဲ့ပတ်သက်လို့နော်ဒါပြည်သူတွေဒီ Starlink နဲ့ပတ်သက်ဖို့ဖူးတတရအောင်တကယ်လို့တလုံးချင်းသွင်းရင်လည်းပဲနော်အခက်အခဲရှိတယ်ဆိုရင်ဘယ်လိုလုပ်မလဲနော်အရေးကြီးတဲ့အစိတ်ပိုင်းတွေကခွဲသွင်းနိုင်သွားရမှာပေါ့လေဟုတ်လားအခု drone တွေဘယ်လိုစောက်ကြလဲ drone မှာဆိုရင်အဓိကကြတဲ့ IC တို့ဘာတို့အဲ့နော်ဒီလိုချစ်တရတာအဓိကလေအဲ့ချစ်ကတော့ဟိုကိုယ့်အကူလုံးလို့မရဘူးလေဟုတ်လားချစ်တို့တချို့နော်ဒီမော်တာတို့ဘာဟိုကကိုယ့်အကူလုံးလို့မရဘူးမရတဲ့အတွက်နိုင်ငံရောက်သူရတယ်ဒါပေမဲ့ drone နဲ့ပတ်သက်တဲ့ကိုယ်တယ်ဒီ delete တွေရတော့ကိုယ့်အကူလုံးလို့ရတာအဲ့လိုပဲလုပ်ပြောဒီ media တွေတိုက်ပွဲဝင်နေတာအဲ့တော့ဒီခင်ဗျ drone တစ်ခုလုံးကိုဘာဘာပြည်လဲသွင်းရင်တော့ဒါပြဿနာအများကြီးတက်တာပေါ့လေဒါပေမဲ့အဲ့မှာပါတဲ့မော်တာတို့အဲ့ချစ်တို့အစိတ်ပိုင်းတွေခွဲသွင်းတယ်ဆိုရင်တော့တော့ပြဿနာကတိတ်မရှိတော့ဘူးလေဒီလိုပဲလုပ်နေကြတာပေါ့အတန်ကကွန်နက်ရှင်ကြောင့်ဖြစ်နေမှထင်တယ်နော်အဲ့တော့ကျွန်တော်တို့အနေနဲ့ကဘာလဲဆိုတော့နော်အရေးကြီးတဲ့ချက်ကဘာလဲဆိုရင်ကျွန်တော်တို့ကဒီနည်းပညာနဲ့ပတ်သက်လို့ကျွန်တော်တို့ကတင်ပြမယ်တော့နည်းပညာနဲ့ပတ်သက်လို့တင်ပြမှာကအဲ့ Starlink နဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့နော်ဒီလိုအစီအစဉ်ဘလို့တင်ပြတယ်ဆိုတော့လည်းပဲဘာပြက်တာတက်လဲဆိုတော့နော်ဒီ NUG ဘက်ကកောင်းလေးကပြက်တာတက်လေတော့ NUG ဘက်ကနော်ဘလို့တွေပြက်တာတက်လဲဆိုတော့ဗျာနော်ဒီ Starlink SEC ကိုကနော်ကြောက်ပြီးတော့ဟွာပေါ့လေအဲ့တော့အော်လိုင်းကခုခုနပြောလို့ခင်ဗျားတို့ဘက်ကပြန်လာတက်တာနော်ကျွန်တော်တို့ကတော့ OK လေလိုင်းကောင်းမမိတာဖြစ်နေမယ်နော်အဲအတန်ကောင်းမကြောက်ဘူးဆိုတာအဲ့တော့ဒီ NUG ဘက်ကလူတွေကဟိုဟိန်းတော်မျိုးတို့ဘာလို့ဆိုရင်ကလေသူတိုင်းလိုက်မှာတင်လာတော့ပေါ့လေကျွန်တော်ဒါတင်လာတဲ့ပတ်သက်လို့ Starlink ကဝယ်ရင်ရတာပဲဘာပဲညာပဲဒါတွေလျှောက်ပြီးလုပ်တာဗျနော်အဲ့လိုဘူးရှင်းတယ်ပြောတာအဲ့တော့ကျွန်တော်အခုတင်ပြမှာပါလေဆိုရင် Starlink မှာပါတဲ့အစိတ်ပိုင်းတွေမှာဘယ်အစိတ်ပိုင်းတွေက
no, macam macam lu lu dah le, biasa ibai ni aro, no, gua gu, no, mai lu yam le, mai dah aro kerja aku lu mai mai beri, bawa ni tu, ema bawa ni, no, cedih bawa ni, aisy ibai ni a, bawa ni lu lu mai mai la, aku lu mai mai mai, dah me, di lu tu je, itu lu lu a, tu ni ada sah, no, mai ni dah tu gua gu lu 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 yam le, dah me. Ema bade micro chitu baru daru waro tuya meli. Elo bedi siya mepsi mesti tuya meli. No, tuene kama lebe. Tapi cobi si garo. Di study ma di tua iset we ma yare. No, tu le dia. Oh, singka lu hamil lu bo. No, di telefon ma singka si ramla. Telefon singka ma so ye. Kamiya ga ai di phone na bane kamiya ne badalu. No, chele bi ma kamiya ai phone ma selu yama. Ai singka garo kamiya telefon kong ya we yare.ทั่วด้วยสตาร์ลิงมาเลยเอล่าชีลาเว้ยเนาะดีเดี๋ยวเราเสร็จเด็ดดีเนาะดีโจดูว่าเสร็จด้วยบุตรด้วยมาปงเตียร์เด็กกากาโรดาสตาร์ลิงก็จะเวอเวอเลยไอ้กากาเลยเวอเวอเลยไมโครเชดเวอเวอเลยเนาะเวอเลยแต่เมื่อแต่ชาอาศัยไปนี่ไอ้มาปาร์เดชาไอซีเดชาพิซซีเดกาโรแต่ชาโกมีอะไรมาลุยอะไรอย่างเช่นดีนี้จะเราเตรียมมาก้าเป้อาศัยไปงาโรมาพิมันนี่สตาร์ลิงก็เวอเวอเลย เนาะเบสิกไปเนี่ยเนาะแต่ชาโกมีเดียมาลุยอะไรสุดละกูจะรู้ว่าเนาะเตรียมยามาพิเศษเอ็งอะไรก็เลยขมิ้นรู้เนี่ยดีตอนไหนแต่ลงได้ดูดีเนี่ยดีไอเดียยาวจะรู้ว่าเปลี่ยวอะไรบ่ได้ขนาดเอ็งเด็กเอ็งรู้ขมิ้นเนาะสตาร์ลิงก์อ่ะลงตัวลงตัวเองบอกว่าแค่แค่เดี๋ยวส่วนเนาะเพราะรู้รู้อย่างเดียวสิ่งกัลลูฮามิโกสตาร์ลิงก์โกมันเนี่ยยี่บีโร่เวลัวยานัยมาละดาขนาดว่าเนาะส่วนเรื่องยามาบ่ได้所以你比亚的所以哎也是一般，俺都不满意的。太，将来下的要的像你阿妈比变身，大路阿妈呗，喏。啊，后来走呢不路路家来看，比亚的比路外路大不的，比亚嘛东来东去七里八里大亚咯，比路外东亚啦呗，东比路嘛天嘛要路嘛变身亚啦呗，喏。哦，第四大人第龙一的虎龙波波，龙的虎龙波波咯，马路外路的白加山马的来看嘛冇。但咪哎嘛把的是一般的不啦咯，路外不路亚的，像迈克路西对对的亚不路，你咪不路亚的。LP 要叫侬你俩 ID 要比嘛，然后喏，我们那路么修正片的啊咯，哎 ，NUG 啊搞的，把叫了路路啊，比如路路啊，你不会那娃嘛的，比如路亚娃嘛的，喏，大家么路用路路啊，搞了破皮他，比如路路别搞的，比如说啊，多叫那多叫跟伢路啊，叫长多到那边哪个喂，大概都要路线哪里，叫是干么些的，喏，比如路路哎，我对伢不会娃嘛的，比如路路啊，比如哦，现在我去做嘛的，做么路用，喏。两路就到那样，都多么路线了，就那话，哦，一样路啊，就那点边嘛。哎喽，大家不在路啊，大你的伢呢，不在的，吃的吃的，对，喏，哦，大你的伢呢，就那嘞，先从皮上那表嘛，不，你看啦，喏，哎喽，大就那话，吃的呢，都话就那点边的嘞，大，比如哦，蓝宝嘛，比较玩的了，冇，就那我晒起的，不哩。www.iqi.technicalcollege.com/starlin.htm， 喏，两表样的 www.iqi.technicalcollege.com/starlin.htm， 哎啦，我先点它了。哎，你我先嘛，录阿点 source 啊，让你 reference 的，那 video 的点哪里？哎啦 ，how to install 是吧？然后等你个，后头卡标笔画笔，不如 starlin 我打什么来说哪里 ？starlin 那不得的，都罗公尼亚亚的，那 TPC 亚来，不如打什么来？但那不得的 ，starlin how to install？ 我了 how to construct 是吧？噶，不如介绍我们 starlin， 喏。哎，那好讲噶，哪里来的喏？哎，第三点我白讲，就那话老点说个，阿妈那一段是为哪牛的？很多牛在讲，你按有业务老比讲，谁家第三步啊？反正是咯，后点哩，第三点都古龙啊，都啥东就那话，为啊那一家片的嘛，我多少来看点 reverse engineer 的企业哩 ，reverse engineer 的说啥个？反正是咯，必须得苦我看点个，点比咯，快投币的钱嘛，白是白的，白的说啥个？累啦啦。伢你来出地价不咯？咱们出了西价不咯？然后哎，就是有哦，花头人哦，吃的讲的花头不咯来边哦。嘛，啥的嘛，把的都嘛是的，是一百六，就那话，这牌子就那话，骗来没？骗来干嘛？排队没？哦，骗来的干嘛？是天嘛 ？IC 的对拉的，啥去崩的对拉的，这些的对没？哎，对了，这些的我就那话，别这些啊，排的是哪个？就那话，挨着排路没？哎，咱那不得的喏，你。那不得行嘞，我们家里偷的看嘛，别个我们家偷的嘞，别那边偷的嘞 ，IC 七十位 ，IC 真的不得嘞，那不得行嘞，哎，那边的我都老牛逼了嘛，培养嘛也一样嘞，喏，哎，的 idea， 然后就那么跑过来 ，reverse engineer 的那好嘞 ，reverse engineer 的呀，这些都苦要来，第二要喏，表面第二计划啦，
Kuswasi mau dah rasu dah. Dah kan, nengkan tengah mai tu lulu ni. Amerika tu dia jadi teruga dia lulu dah. Rusia tu dia jadi Amerika baka dia lulu dah. No, Rusia di Taiwan si tu kuat lagi, kuat lagi Taiwan. Oh, Amerika desa jiwa bapa dia suka jiwa dah. Dah le jono tu ni apa le sih? Dah rasu engineer ni jono apa? Biar macam ni. Di, no, Stalin ni pada esai bayi mah. Rasu engineer ni mah bece dia lulu ya dia suka jono biar macam. Elok di masa itu, di nose mah, no, jono down side mah jilo ya lah, pada sih. Jangan demi ecer lega, no. Reverse engineering ni, delay komponen reverse engineering sih dia. Elok ni delay komponen reverse engineering ni sah aku clear lo lah dia sih. Aku, no, di sah aku tu ni. Elok sah aku, sah mana bau mah, babiu thale sih. Starting ni pada ter, no, ubabiu bi thale. No, starting tamin sih dia, tamin sih dia, bi lo mah. Di starting kan ni, ita ni adap tasyah sih deh, no. Baca ni lo di lade di signal gua mah, lo ate no di signal ni dua pada deh lah frequency ni dari gua you lah, you bilang mah dah ni pada lo kuatuk dah ni lo dah, ita ni adap dah lo kau deh. Ayu lo starting kan jual ni, ayu ita ni adap dah deh win deh, win bilang mah adi, ayu utuh lah ni di signal gua mah, di phone ni baru deh, atau macam wifi sih deh, wifi lo dah sih deh, wifi lo dah tu ni apa ni ayu. Aja bolehlah di internet signal itu, kemudian nama kita phone ni kembali mah dulu ya le, no, lepas di wifi lo sih dia de POE sih dia sih de, no place on the internet bot, no POE, ada ada ada, no, dah nampak dia tahu, no, AB dia hamil sih de, biro mah, lokai area ni aku cerita lah sih de, dah kembali cerita, dah cerita dia tu, starting time ni aku cerita tu, area sebaya ni ada di kapal lah, cerita, no, no area sebaya ni pada hamba mah. Di masa ini, kita ni adap daga, dika, no, jadi ini ni le. No, tuh mah, terima bahasa ini sebab jono kuiji le. Kuiji le jangan ada, kita ni adap daga kuiji le di bungan tu le, ni, ni mah balas so sakit bung tu le, ni mah lo IC dua IC le tu le, eh dah lo wajah jual sedih hari tu le, nabi tu le di dah, no, sedua le bung le tu le, daga, no, di, terus saya le bung, di bunga, di IC, no, lupa le bunga, kuiji le di bawah senarai sih le, elah balas so ye, no. Di kena dari si dari di, no di startnya berpada di dalamnya ada lau kuai lah eh, elah tuh ni. Tuh ni kapa, eh masih le di startnya mah pada SIP, eh di masih IC cedit tuh mah loli, eh di IC cedit tuh me, eh di IC cedit ni pada dia di lo nombor di bilah le, eh bilah le di lo nombor di, no eh di nombor kah begom ni ya lah le sura ku, gua sah sini siapa le, no, ah di masih le nombor ku jai teh lah jai teh gua sah ku siapa le, elah tuh di ah begom ni ya tahu dia biu dia dari lah le. Aku nak main lor, yang luar ni dia. Ho yang luar jenar, elah tuan ni pinjai ni, main sah bi. No, ini dia sah luka jah so. Di data bukti usia ni, no, cukup dek kau mesti bawa mian tuah data bukti usia ni. Aku kalau yang luar wahy, no, di mana pada di IC number di elah lu, yang terlalu dah ni kerja, entah ni mana, pegi kau mian tuh dek DBC atau BBC tu atau ni lah ni. Elah dah pada SIP, di mana pada SIP, SIP dia kau mian luar ni belok dah usia ni. Eh, tapi di sana juga bukan lo pung sama ni, tu pung dengan cibi lo, kaku piami salu ya, no, yang salu ya, sebaiknya lah jadi di, ini ane dapat dek, no, sebaiknya ya, dari, no, pada sebaiknya, no, dari kuiji lah jadi, ini ane sebaiknya tuh me, no, tuh dek sama, ini masih dek sebaiknya kalau pada sih leh so, no, Stalin time ni ada satu la de, SBA socket sih le, eh, bila mah, ini mah, TPS diode sih le. Idaan ni sedar dia magnet dia sih dia, nampak idaan ni sedar dia poli sih dia, no? Eh, nanti kalau ada masuk yang dimasih dia, lahan POE panjang lah, pada soal dia bawa supply dah, lah bawa supply bayi poli, bawa supply sih dia, nampak lama, eh, nampak dia idaan ni pada magnet dia sih bayi ni bade, nampak tamin dia bade, nampak lama tubo switch dia, nampak router dia bade, dah pada soal dia bawa bil dia bayi, eh, dah lah signal dia bade bayi, nampak bawa bil dia bayi dia sih bayi dia terima, senar dia dah signal bawa bayi mah. Eh, di bawah sih banyak senarai. Senarai kah mah, elah ni pada dek sakit, tadi, no, tadi sih, no, di senarai di sakit. Aku di mah piara le di sakit kah mah, no, piara ni pada bung suai lai dek suai, ay pada bung wah di bung dan tu ya me. Dah lor jenos lau down suai lai, ay mah, sana lah ngah mah suai, ay di seta le sakit ya, no pada bung tu mah cile. Dah pada suai, aku di mah sana seta le, no, di lo sakit bung, no, dah idan le. Sana itu jodoh segala labi roma, no di jodoh segala proses loge se. Ini macam dia sakit bogo, no. Ini macam pada IC dia di IC dia nampak dia gua mana, mana di enaknya macam siapa, gua sana siapa yang ada. Biro dah ini nampak dia se bayu ubah biar ada bogo. Biro mah tu ye, no sakit bawa tahu tu yang macam ni.
Eh, dah apa ni Stalin ni pada SAI. Dah ada pada so Stalin masih ada data, boleh data sih ada mina ni pada SAI ni sih. Eh, dah jila ada so ai mah, no Stalin mina awen tuai, eh ada pada no SAI ni ada sih me. Eh, di sih ada SAI ni ya, no, bari le, no, bari le gua cibu lu, eh, sama ni ada sih gua dua me. Sama ni ada sih sih dua ni kama, ai mah pada SAI ni, no. QCA 0072 Jaipur 10 watt的mega by second，一旦呢transceiver做起来，一旦呢transceiver做起来，这边啊，后面拿的的，拿的九六啊，拿的的性能够嘛，拿的看的，拿压压油的，把transceiver起来打了的A0啊，QCA 0072所谓的product，不能把它的product这边，拿的啊，那把它的specification啊，他妈变差的，然后看下路啊，把路啊，就说哎的。 然后QCA 0072所谓下个，然后Google上个也用来的所谓，白宫里啊偷的压的，喏，哎嘛是的，SAI啊，哎，偷的啊的公司，喏，SAI是的，然后哎QCA 0072check，喏，第三条步，啊，大概在看下马路压的，喏，一路马路压的，喏，这卡，喏，把的是的说，喏，啊，PB2设计的所谓，我的嘛把的所谓，喏，第一路，看毛主席的，人，喏。 哎，你嘛，SKY85333所的，的IC7来对的，哎，那咯，你咯，那，嗯，咱都录的下的啵哩，都录的，录的把这个模具啊，的，喏，amplifying录的下的把的bypass录的下的把的，哎，那的啵，喏，哎，那的是个个高模，要录的bypass，喏，IC7来对的，哎，那第二嘞呗，SKY85333万万个嘞，喏，哎，那的，哦，Google上的下录也来，哎，那的把这个frank SKY85333万万是吧？喏，第模具，哎，阿拉古拉三个部嘛，阿拉在办的，喏，打了个马路亚的，哎，阿拉在办的，喏，如果打了办的时候，type 来啥子话是，type 来啥子话话的是，这个line呢，把的，喏，的signal呢，那比古那，安迪那嘛，是的signal呢，哎，那个包呢，把，哎，的A，A是一般的，喏，的切的嘛，都要嘛，切的，打type 啦，哎呀，对呀，把这的SAI啊，都NN5116所有，喏，就是，大家看下路，喏，information的过路，啊，下路亚的，不要透的说，特色因素没有透的，哎，我那接到别的的三个部嘛是的，的SAI的，喏，的SAI的个，喏，的特色，因素没有的，下路亚的，啊，大体啊看下路啊，路啊，路路亚的，喏，啊，后头嘛别的的三个部，打Internet的把这的，喏，Starlink WiFi。 哎，做你嘛系列的SAI，喏，啥嘞？伊拉呢？adapter快来的卡嘛，所以第三个部队嘞。哎，第三个部嘛系列的SAI，伊嘛IC的系列。哎，第IC的库库也是啊，巴的来说啦，我那那表来起来，你都IC的，喏，第IC的，你嘛系列的IC的IC的个嘛。哎，第个咯，DPC IC啊，第个，喏，三个部搞了，我话个呀，我呀，第三个呀的，喏，哎哟，三个队员第三个部，第三部还没开，我那边第IC啊。 马不路嘞，哎，马不路嘞，IC啊，不路IC的，不路马我们来说啦，古，古那叫做标标的啦，他妈标标的啦，然后把 IC 的起的来说啦，标的啦，然后把把来说的把的IC的，喏，哎，QCA8072JB，喏，哎，IC 八的，transceiver IC 八的，然后这个，哎，那那把的第三个部，喏，然后把起来说。 SKY85333112所的，喏，哎，的模具嘞，把嘞，打的SAI，喏，打process录的amplify录的，打的录的，喏，然后这个的打的把这的录in，就录完拿的是个的呢，喏，比如，哎，你那嘛些是个包没嘞，可以啊，然后打的，哎，那就不来，打不来啥嘞是嘞，的SAI来把嘞，打的也马路亚嘞，喏，但哦，特色因素没安的，比如马路亚嘞，哎，我是的SAI的高楼，那把的哦。 但是印度没有马路亚的，咱们别在那等你了，怕的说SD SD Safe800喏，SD Safe800，哎，那个别在那，大家那个哎那个第四排那个咯，Starlink啊，别看见马路亚没，你讲喏，第四排，但哎第四排都好嘞，提的嘛怕的，咱们大家那怕的说。 多啊，第一个了吧，就是新加坡还没有，喏，新加坡还没有，代理铺嘛，看人家那边多嘛，没保的拿的是，看人家把这的，现在我都话有他们，喏，哎，有他们咯，看人家铺啊，新加坡我们才来拿的，看人家铺，铺三十多亚的。
ထို့သူပဲစတာလင်းမှာလည်းပဲခင်ဗျားအနေနဲ့ပတ်ပုံတင်ရမယ်ကုမ္ပဏီမှာမှတ်ပုံတင်ရမယ်အဲ့လိုကုမ္ပဏီမှာမှတ်ပုံတင်တော့မှခင်ဗျားနဲ့တုံးတဲ့ဒီစတဲမှာခင်ဗျားနဲ့ပတ်သက်တဲ့ချက်တဲမှာခင်ဗျားနဲ့ပတ်သက်တဲ့အချက်လက်တွေခင်ဗျားအကုန်ထည့်တယ်ထည့်ပြီးအဲ့ဒါခင်ဗျားအတဘေးလုံးလိုက်တော့မှယူလို့ခင်ဗျားဆက်လို့ရတာဒါမှမပါဘဲခင်ဗျားဘာဆက်လို့မရအောင်เนาะခုနအစိပိုင
ဲ့ဆက်ရမယ်အဲ့ company နဲ့ပတ်သက်လို့ကဒီအစိပ်ပိုင်းကိုတော့ဒီ company မှာခင်ဗျာစင်ကပ်ဝယ်တယ်လို့เนาะတယ်လီဖုန်းမှာခင်ဗျာစင်ကပ်ဝယ်လို့ဒါကိုခင်ဗျာမှားမယ်ဒါကတော့ဘာလဲဆိုတော့เนาะဒီ SD Star C เนาะ SD CA 100ဆိုတာ SD CA 100အစိပ်ပိုင်းကကိုယ်နဲ့ပတ်သက်တဲ့အစိပ်ပိုင်းတွေအားလုံးကိုเนาะဒီလိုကိုယ်နဲ့ပတ်သက်အချက်လက်တွေကို Starling Company ကနေမှတ်ထားပြီးတော့မှเนาะသူဒါမှအဲ့ဒါနဲ့ပတ်သက်လို့เนาะဒီဂျိုးတို့ကိုဆက်တာခင်ဗျာစီဖုန်းကစင်ကပ်ကเนาะခင်ဗျာရှိမှအဲ့ခင်ဗျာဖုန်းကပုံလို့ရမယ်เนาะတခြားလူကခင်ဗျာကိုဆက်လို့မရဘူးပုံလို့မရဘူးအဲ့ထို့အတူပဲ Starling ခင်ဗျာသုံးတယ်ဆိုရင်လည်းပဲခင်ဗျာနဲ့ပတ်သက်တဲ့အချက်လက်တွေကဒီထဲမှာသူတို့ယူထားမယ်ဒီချစ်ကနေပြီးတော့မှ activate လို့တော့မှဂျိုးတို့ဆက်လို့ရတယ်ဒါကတော့เนาะဝယ်ဝယ်ရမယ်သွေးဝင်သွေးရမယ်เนาะအဲ့တော့အခုကျွန်တော်အခုပြောပြတဲ့အားပါလဲဆိုတော့ဒီ starting နဲ့ပတ်သက်တဲ့ဒီအစိပ်ပိုင်းမှာဆိုရင်ဘယ်ဟာတွေဒီเนาะကိုယ့်အကူလုပ်လို့ရမလဲဘယ်ဟာတွေကဝယ်လို့ရမလဲဆိုတာကိုကျွန်တော်ကပြောပြနေတာဖြစ်တယ်เนาะအဲ့တော့ခင်ဗျားတို့ကနေနေ idea တွေခင်ဗျားတို့ကလုံချတော့ဘယ်ဟာတွေကခင်ဗျားတို့ဝယ်လို့ရမလဲเนาะဘယ်လိုခင်ဗျားတို့เนาะဒီ starting company နဲ့ဘယ်လိုဆက်သွယ်မလဲเนาะဒါတွေကခင်ဗျားတို့ဟိုဆက်ပြီးလုပ်ရမယ်အပိုင်းပေါ့လေเนาะဒီ idea တော့ကျွန်တော်တို့ကတော့ idea ကိုကျွန်တော်အဓိကထားပြောတာဒါ detail ကိုပို့တဲ့အပိုင်းမှာဆိုရင်အခု starting နဲ့ပတ်သက်တဲ့เนาะအစိပ်ပိုင်းကဒါ starting ဟာသူ့မှာပါတဲ့ဒီအစိပ်ပိုင်းကခုနပြောတဲ့ဒေါက်တာတွေပါတယ်ဒါတွေကတော့သူဆက်သွယ်တဲ့ကြိုးတွေပါတယ်အဲ့မှာ internet ဆက်တဲ့ပို့တွေဒါဒီပစ္စည်းတွေကတော့ဝယ်လို့ရတယ်เนาะဘယ်ကုမ္ပဏီကမဆိုဒါဝယ်လို့ရတယ်တက်ဆိုင်ကကုမ္ပဏီဝယ်လို့ရတယ်เนาะဒီမှာရှိတဲ့ starting antenna ဒီအပိုင်းမှာဟိုခွဲလိုက်တဲ့ခါမှာဆိုရင်ဒါတွေ့ရမယ်အဲဒီကတ်တွေဝယ်လို့ရတယ်เนาะ IC လည်းဝယ်လို့ရတယ်ဝယ်လို့မရတဲ့ခုနเนาะ registration တော့ပါတဲ့ IC ကတော့မှားမှရမယ်เนาะအဲ့ဒါကိုကျွန်တော်ကပထမတစ်ချက်ပြောတာเนาะဒီအခုဒီစိတ်ပိုင်းပြောပြီเนาะဒီစိတ်ပိုင်းပြောပြီးတဲ့ခါမှာနောက်တစ်ခုဘာပြောဖို့လိုတယ်လဲဆိုရင်ကျွန်တော်တို့ကเนาะ Wi-Fi router အကြောင်းကိုပြောရမယ် Wi-Fi router အဲ Wi-Fi router ကလည်းခုနပြောတဲ့ဒီ starling ရတဲ့ signal ကိုမှခင်ဗျာ Wi-Fi ကနေပြီးเนาะခင်ဗျားလိုတဲ့ဖုန်းနေပါလေအဲ့လိုပုံမှုအတွက်ဒီ router လိုတယ်အဲ့ဒီ router နဲ့ပတ်သက်တဲ့เนาะတိဆောက်မှုဒါကတော့ router ကတော့အဲကိုယ့်အကူဆောက်တယ်ရတယ်เนาะအဲ့တော့ဘယ်လိုဆောက်တယ်လဲဆိုတာကို router တိဆောက်တာနဲ့ပတ်သက်တော့อ่ะเนาะဒါနဲ့ပတ်သက်တော့ဒီအကြည့်เนาะ starling port over ethernet စာပိုပါဝါဥပါဤလာနဲ့အင်ဂျက်တာเนาะအဲ့တော့ဒီမှာဆိုရင်ဒီ link ကနေကြည့်လိုက်တဲ့ဆိုရင်เนาะ IQI Tangle College Dogon / Starling POE Injector ဆိုတာရှိတယ်ဒါကတော့ဒီအစိပ်ခုနပြောနေဒီအစိပ်ပိုင်းကိုပြောမှာเนาะဒီအစိပ်ပိုင်း router နဲ့ POE Injector အဲ့ဒီ router POE Injector ကိုဘယ်လိုတိဆောက်လဲဆိုတာကိုပြောမယ်အဲ့တော့ဒီအစိပ်ပိုင်းကျွန်တော်ပြောပြီးပြီเนาะဒီမှာခင်ဗျာ IC ပဲဝင် Starling IC မှာလို့ရတယ်ကျန်တာတွေကเนาะတခြားနေရာမှာလို့ရတယ်သို့တော့ဒီအစိပ်ပိုင်းနဲ့ပတ်သက်တဲ့ဟာဘလို့တိဆောက်အောင်လဲဆိုတာကိုပြောမယ်။ဒါနဲ့ပတ်သက်တဲ့ဟာမဆူကဘယ်ကကြည့်လို့ရလဲဆိုရင် Starling POE Injector ဆိုတာရှိတယ်။အဲအဲ့ရနေပြီးတော့မဆူကြည့်ရမယ်။အဲကြည့်ပြီးတော့ဒီစာအုပ်ဖွင့်လိုက်ရင်ဒါရတယ်။အဲဒီ POE Injector နဲ့ပတ်သက်လို့ကတော့ဒါသူ့မှာပါတဲ့ပင်နဲ့ပတ်သက်တဲ့သူအစိပ်ပိုင်းနေနော်။ဒီ POE Injector ကသူ့ကိုနော်ဆွဲရမယ် circuit ပေါ်ကဒီပုံ။အဲခုနပြောတဲ့ဒီ POE Injector နော်။သူ့ဒီပိုင်းဒီဘိုင်းရဲ့ circuit ကဘလို့ရှိလဲဆိုရင်သူ့ circuit ပုံကဒီလိုရှိတယ်เนาะဒါ POE injector နဲ့ပတ်သက်တဲ့ circuit ပုံအဲအဲ့ဆက်အစိပ်ပိုင်းမှာတော့ခုနပြောတဲ့ IC တို့ခုနဒီပစ္စည်းတွေဒါတွေကတော့ပါလာပဲနောက်ပြီးတော့ဒီเนาะအဲ့မှာလာတော့ transformer သေးသေးလေးလည်းပါတယ်နောက်ပြီး resistor တွေပါတယ် IC chip တွေပါတယ်ဘယ်အစိပ်ပိုင်းတွေပါတယ်ဆိုတာဒီမှာဖော်ပြထားတာတော့အဲ့ IC chip ကကြည့်လိုက်ရင်ဒီကเนาะဒီ POE injector ရဲ့ IC ကကိုကြည့်လိုက်ရင်ဒါတွေ့မယ်အဲ့တော့ဒါကတော့ဒီ IC chip တွေပါတယ်เนาะနောက်တစ်ခုကဒီမှာရှိတဲ့ခုနပြောတဲ့ internet ဆက်တဲ့ router ဆက်တဲ့ဟာတွေပါတယ်အဲဒီ internet ပတ်သက်တဲ့အထက်မှာရှိတဲ့ဆက်သွယ်တဲ့ transformer ပေးသေးလေးလည်းပါတယ်အဲဒါကကကိုကြည့်လိုက်ရင်ဒီပုံတွေတွေ့မယ်အဲတွေ့တယ်အဲကမှာပါတဲ့အစိပ်ပိုင်းတွေချစ်ကိုဘလို့တိဆောက်ထားတယ်ပါတဲ့အစိပ်ပိုင်းညာဒီကမှာရှင်းပြထားတယ်နော်ရှင်းပြထားပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ဟာ तू ကအဲဒီပုံစံတိုင်းပေါ့လေနော်ဒီလိုတိဆောက်ရမယ်အဲဒီမှာရှိတဲ့ဟာကတ်နံပါတ်ကိုနံပါတ်မှတ်ပြီးတော့အဲ့ဒါနဲ့ပတ်သက်တဲ့ပစ္စည်းကိုတော့တက်ဆိုင်ကအင်တာနက် Google စသဖြင့်ရှာလိုက်ရင်ဘယ်ကနေရှာရမလဲဆိုတာတွေ့လိမ့်မယ်เนาะအဲနောက်ပြီးတော့ဒီအစိပ်ပိုင်းတွေကတော့ဒီ Wi-Fi ဆိုင်တွေမှာမှာလို့ရတယ် router နဲ့ပတ်သက်တဲ့အဝင်ထွက်တွေเนาะဒါတွေကမှာလို့ရတယ်အဲဒါတွေကလည်းဒီပစ္စည်းကလည်းဒီ electronic ဆိုင်တွေကမှာလို့ရတယ်ဒါပေမဲ့ဒီ chip ကတော့ဘယ်ကမှာရမလဲဆိုသူ့မှာရှိတဲ့နံပါတ်ရှိတယ်အဲ့ဒီနံပါတ်ကုတ်နံပါတ်ကိုမှ
กูเอซ่าเจียชาไล่ပြီးတော့เบยอ่ะเวยอ่ะมั้ยဆိုတာထွက်လာနေမယ်เนาะအဲ့တော့ဒါအဲ့ဒါဥမာပါတဲ့အစိပ်ပိုင်းနေပေါ့အခုဒီမှာဆက်ပြောတာတော့ဒါနဲ့ပတ်သက်လို့သူဘယ်လိုစမ်းသပ်တယ်ဘာတွေပေါ့လေဘယ်လိုလုပ်တယ်ဒါတွေစမ်းသပ်မှုတွေပါတယ်เนาะအဲ့ဒါနဲ့ပတ်သက်လို့လုပ်တဲ့ခါမှာဆိုတော့ဘယ်လောက်စိတ်ကနေကဘယ်လောက်ပြီးသွားတယ်ဒါကလက်တွေ့သူစမ်းသပ်တဲ့ပိုင်းပေါ့လေ
ြစ်နေစေရမယ်အဲ့တော့အခုကျွန်တော်ပြောတဲ့ဘာရဘယ်အထိဆက်ပြီးတော့ပွားပြီးကာပါဖြစ်ပြီးလဲဆိုရင်ဒီ wifi router နဲ့ပတ်သက်တဲ့အပေါင်းအဲ့ဒီဘက်ရောက်သွားပြီเนาะအဲ့တော့ device ပြီး device ပြီးအော်ဘာပဲလဲ starling terminal ဒီ starling terminal ကဒီ dix ကိုဘယ်လိုเนาะတိဆောက်ထားလဲဆိုတာလည်းဆက်ပြောမယ်အဲ့တော့ starling terminal မှာ dix ကိုတိဆောက်တဲ့ခါမှာဆိုရင်သူကဘာလို့သုံးလဲဆိုတော့ဗျာเนาะဒီ face arrays antenna တဲ့เนาะ face array antenna နဲ့ဆောက်ထားတာအော် starling မှာအဲ့ face array antenna 4ခုပါတယ် face array antenna ဆိုရဲအသေးပြာဗာလဲဆိုတော့ဂျိုဒူကိုခင်ဗျားကเนาะဂျိုဒူစလောက်ကြီးနဲ့ချိန်တယ်ချိန်တဲ့အခါမှာဆိုရင်ဂျိုဒူကเนาะ signal ကဟိုဂျိုဒူတီနေရကရွေ့သွားတာတွေရှိရရွေ့သွားတယ်ဆိုရင်အဲ့เนาะဒီ mechanical ရဒီเนาะဂျိုဒူကိုအဲ့စလောင်းကဒီ motor နဲ့ပေါ့လေလှဲ့လှဲ့ပြီးတော့စလောင်းအောင်ဂျိုဒူကိုတက်အောင်လုပ်ပေးရတယ်เนาะအဲ့ဒါမှเนาะဂျိုဒူစက်ကတဲ့ဝင်းမှာเนาะကြောက်အိမ်ဒီမှာရေးသုံးတဲ့ဒီဂျိုဒူစလောင်းတွေပါရှိတယ်เนาะဂျိုဒူမှာရှိတဲ့လာလေအဲ့ဂျိုဒူစလောင်းကနေပြီးချိန်ထားတာချိန်ထားရင်တကယ်လို့ကစက်ကလေးကနည်းနည်းလွဲသွားတယ်ဆိုရင်အဲ့စောင်းကမက်ကနီကယ်နဲ့တော့လှည့်ပြီးတော့အဲ့ဂျိုဒူကိုထပ်ချိန်ရတာအဲ့တော့ဒီ starting မှာကတော့အဲ့ဒီမက်ကနီကယ်စနစ်မပွားဘူးမလိုဘူးဆိုတာကဘာလဲတော့သူစောက်ထားတဲ့ပုံဒီဇိုင်းကအแทမှာเนาะဒီလာတဲ့ signal တွေက radiation ရှိတာရှိတယ်တကွန်းကွန်း interaction လုပ်ပါရှိတယ်အဲ့ဒီဝင်လာတဲ့ signal တွေက radiation နဲ့ interaction လောက်တာတွေမူတည်ပြီးတော့မှပဲเนาะဒီ signal ကိုအများဆုံးနေရာရောက်အောင်ဖမ်းတဲ့ချိန်တဲ့ဟာเนาะအဲ့ဒီเนาะပတ်လန်ဒါကတော့ဗာလဲဆိုရင်တော့ star phase ဟာเนาะ array antenna စတိုင်းကိုခေါ်တယ်เนาะ panel phase array antenna design ရိုးရိုးတန်းတန်းဟိုလောက်တဲ့ဟာမရဘူးเนาะ panel phase array antenna design နဲ့လောက်တဲ့ရတယ် flat panel phase array antenna design အဲ့ဒါနဲ့ကျွန်တော်လောက်တယ်အဲ့တော့အဲ့ flat panel array antenna design ဆိုတဲ့ဟာကတော့เนาะဒီမှာတော့ဒီစာအုပ်မှာတော့အဓိကတော့ technical paper တခုရေးထားတာတော့ရှိတယ်เนาะဒါကတော့အများကြီးဒီ master PhD လုပ်တဲ့အမေရိကန်လုပ်တဲ့တယောက်ကရေးတာအားလုံးစာမျှ153ရှိတယ်ဒါ detail information เนาะ phase array antenna ဆိုတာပါတယ်သူကဘယ်လိုဆက်တာမလဲပါတယ်အကုန်လုံးပေါ့လေဒါတွေက technical paper အသေးစိတ်เนาะရေးထားတာဒါကတော့တော့ဤပညာကိုလုံးကျင်တဲ့လူတွေတော့ထပ်ဖတ်ပေါ့เนาะအဲ့တော့အခုတာမလူဘိန်းပြောရရင်တော့ဗာလဲဆိုရင်ဒီအခုphase array antenna ဒီเนาะဘာလို့လုံးနေဆိုရင်ခုန signal တွေကိုမှเนาะဒီရဖို့ချိန်ထားတဲ့နီးเนาะ phase array antenna ကိုတိဆောက်ထားတာအဲ့တော့အဲ့ phase array antenna တွေကเนาะတိဆောက်တဲ့ပုံကတော့ဒီလိုအစိတ်ပိုင်းပေါ့လေအဲဒါအဲ့ phase array antenna ကိုဘယ်လိုလုံးလို့ရလဲဆိုတော့เนาะရိုးရိုးတန်းတန်း antenna မဟုတ်ဘဲနဲ့ခင်ဗျာ phase array antenna ဆိုပြီးเนาะဝယ်လို့တော့ရတယ်เนาะဒီလို phase array antenna ဆိုတာက starling မှာအဓိကဆောက်ထားတာဒါပေမဲ့ဒီလိုဟိုအမျိုးအစားပဲ phase array antenna ကိုเนาะဒီ google search နဲ့ရိုက်သွင်းပြီးတော့လဲเนาะမှားပြီးတော့စမ်းလို့ရတယ်စမ်းလိုက်တဲ့ဆိုရင်တော့เนาะဟိုလိုလုံးဝ starling လို့တော့ 100% တော့ရတော့မှာတော့မဟုတ်ဘူးသို့တော်လည်းပဲเนาะရတဲ့နဲ့အတိုင်းတာတခုတော့ရမယ်เนาะဒါ starling disk ကိုတကယ်လို့မရခဲ့ရင်လည်းပဲဒီလို phase array antenna ကိုเนาะရနိုင်တဲ့ဟာကိုဝယ်ပြီးတော့တတ်လို့တော့ရတယ်တဘောတော့ပါလဲဆိုတော့ starling မှာသုံးတဲ့ antenna ဒီပါ phase array antenna ဖြစ်တယ်เนาะ phase array antenna မှာအလုံးပေါင်းတော့ဒီလိုဟာမျိုးအစိပ်ပိုင်းကဒီ phase array unit power 4ခုပါတယ်เนาะဒါကကြီးလိုက်တဲ့ phase array antenna မှာရှိတဲ့ starling ထဲမှာပါတဲ့အစိပ်ပိုင်းတွေအဲဒါအောင်မှဒီလို phase array antenna ကိုပဲကိုကပြန်ပြီးတော့เนาะအလားတူအမျိုးအစားရှိတဲ့ဟာကိုပို့ပြီးပြန်ပြီးတော့ဝယ်လို့တော့ရတယ်เนาะအဲဒါတွေကเนาะအဲ့လိုရှိတဲ့အပိုင်းအဲ့တော့အခုကျွန်တော်ဆက်ပြီးပြပါပါလဲဆိုတော့ဒီနော်အဲ့ဒီ starling disk နဲ့ပတ်သက်လို့ဘယ်လိုတိဆောက်ထားလဲဆိုတာလေနော်အဲ့ဒါနဲ့ပတ်သက်တဲ့ starling disk ကိုဘယ်လိုလုပ်တယ်လဲဆိုတဲ့ဗီဒီယိုကိုတစ်ချက်ပြမယ် Now everything I've seen on how to do this they just start cracking this thing open but I'm going to use a heat gun at first kind of loosen up the glue around the edge And then hopefully I don't fry anything, and hopefully it helps loosen this up, and I can pop off the top.
The reason I'm doing this is because this right here is just bulky, it's large, it's not convenient. I understand Starlink is supposed to be for off-grid, but like, if you're an overlander, this is an absurd amount of room to like have to adjust for, and I'm over. So, don't have the money to afford for the 3D printed version, so we're going to make ours out of plywood and cut the seal. ဒီဗီဒီယိုကတော့เนาะဒါအခုဗီဒီယိုမှာအသေးကိုခွဲကြည့်တယ် Sorry to get some separation it's not cracking and popping so that's great no point in me doing this so I can go back later it's back together I've been using two flathead screwdrivers so I kind of wedge one andWork the other one down the gap. Wedge it some more. Oh, she rose. အဲ့အထဲမှာပါတယ်နော်ဒီ disc ပေါ့ Starling disc မှာ much thinner than I thought it was going to be ဒီဒါဆက်တဲ့ဟာလေ alright so here's your dishy now you need to remove these cables heat gun is key to this part really loosens up those plastic welds oh yeahOkay, so I'm going to hit the other side real quick. Voila! So, there's what the inside looks like. You see that? What we're going to be doing is remove this, this.I believe we have to remove this piece so we can slide it back through. Maybe, maybe not. We'll see. Slide that out. So when this slides out, you see this is the connector for the other side of the cable. Just going to release these two clips on each side. Well, for my case, I'm going to break these clips on both sides.ဟိုကဘာကြောင့်ကျွန်တော်ပြရလဲဆိုတော့ဗျာเนาะအဲ့ disc ကိုဗာဘလို့အစိမ့်ပိုက်ဘလို့ဖြုတ်ပြီးတော့ဘလို့လုံးလို့ရလဲဆိုတာပေါ့ဟုတ်လားเนาะအဲ့ဒါပေါ့အထဲမှာပါတဲ့အစိမ့်ပိုက်တွေဘလို့ဒစားကြီးဖြုတ်ပြီးဘလို့ခွဲသွင်းလို့ရလဲဆိုတာအဲ့ idea ရအောင်ကျွန်တော်ပြရတယ ပြန်ပြီးတော့သူ disc ကသူ disc ကိုအပြားဖြစ်အောင်ပြန်လုပ်တာပထမလာတဲ့ဟာပုံစံဟိုမှာသူကအပြားပေါ်မှာဘလို့ပြန်ပြီးလုပ်တယ်ဆိုတာနော်ဘလို့ပြန်အခုဒါဘာလို့ပြရလဲဆိုတော့ခင်ဗျားတို့အထဲကဘလို့အစိတ်ပိုင်းပါသလဲနော်အဲ့ဒါဟိုမှာဘလို့ဖြုတ်လို့ရသလဲဘလို့ပြန်ပြီးဆင်းလို့ရသလဲအဲ့ idea ရအောင်ကျွန်တော်ပြရတယ်နော်အဲ့တော့ဒီလိုလုပ်လိုက်ခင်ဗျားဘာလို့ရလဲဆိုတော့ဓာတ်ပုံမှန်ပါအောင်ခင်ဗျားလုပ်လို့ရတာပေါ့နော်အဲ့ဒီသဘောပေါ့ဟုတ်လားကြာဒီတိုက်စား starting disc ရသွေးလိုက်ရတော့ကလည်းဒါဒါ starting disc ဆိုသိပါအောင်ဒါပေမဲ့ဒါအခုအပြားဆိုခင်ဗျာဒါဓာတ်ပုံဖန်ပါလို့လို့ရတယ်လေအဲ့လိုဘလို့နီးနဲ့ရတယ်လဲဆိုတာကိုအဲ့ဒီ idea ရဖို့အတွက်ပြရဗျာအဲ့တော့ဒီ disc တစ်ခုလုံးအလုံးလိုက်မလို့ပဲနဲ့အဲ့လိုအပိုင်းပိုင်းခွဲလိုက်နော်ခွဲပြီးမှခွဲဖို့ပြန်စင်အဲ့ဒီ idea နော်အဲ့ဒီ idea ရဖို့ကျွန်တော်ပြောတယ်
can see I have a little slot here cut for my cable. I've got all my tubing laid out on this first layer. ဒီစိတ်ပဲတော့စတားလေးမှာပါတယ်အဓိကတော့စားခဲ့အစိတ်ပိုင်းလေဟုတ်လားဒါပေမဲ့ခင်ဗျအဲ့လိုလုပ်လိုက်တော့ဘလို့နီးလည်းမှာကိုစတားလေးပုံတော့မပေါက်တော့ဘူးလေဒါပေမဲ့ပြန်သုံးလို့ရတာပဲပြန်စင်လို့ရတယ်เนาะအဲ့လိုဖြစ်သွားတယ် Look a little closer. These are just camel ties, cable loops, or whatever. I'll put them down in the description below. You can get them at Home Depot or on Amazon. And I just have some leftover LED clips that I'm going to use to hold down the rest of this loose material in here. Like this, here. Silicone the hole and then lay the second layer on top. Screwing down all the edges. This layer, I'm also making sure I sink that these flatheads pretty deep, because this is the layer that the acrylic is going to go on top of. Alright, so, rough model, that's what it looks like. Let's do a little test fit. There's a little bit of wiggle room and a little bit of gap. I'm going to go back once this is all evened out. A little bit of foam in here. I've got some sitting right there. I just cut a little edge off and stick it down in there and then silicone the edge. I do same here, do that sanky ball, no? Oh, the double one, yeah, I'm going to look at it. Just about level, which is perfect because I don't want this thing wiggling around too much. So when the acrylic goes on here, it's going to lay almost completely flat. Well, the next part, kind of went horribly wrong. And I didn't take the time to learn how to cut acrylic. That did not go as planned. This was supposed to be a clean break. This just broke everywhere. Except where I put the fucking cut. What the hell, man? This is $30 worth of acrylic. You're supposed to score both sides? Bullshit, doesn't it? So, after a really expensive mistake and a trip to Home Depot, we're going to try this again. I removed the original foam I had used because I went and got some that would be a little bit better for this. This is a 5/16 wide, 1/4 inch thick. Premium rubber self-stick weather seal. Got that. And then a coping saw, so once I get through the measurements on this acrylic, I can cut around the edges. And let's get started. Click test fit. So it looks like it's going to be a little bit more wiggle room than I like. But that's okay, because honestly, I'm going to fill these edges in with silicone, and that will hold it in place. Acrylic is its own special skill when it comes to cutting and shit. Honestly, the best option I found was to use a wheel grinder and just cut through it. And it's honestly worked the best. I even tried using a Dremel at first. It just wasn't enough. That acrylic's pretty thick. This ended up burning straight through. It was a pretty clean cut for the most part. I have shaky hands, but I'm going to end up sanding it down once I get it all fitted on there correctly. But before I start installing the acrylic on top, I wanted to make sure and test fit and then run the Starlink to make sure it worked. I've got it powered up right now. It's just kind of sitting on top of my truck, but you can see that we are online. Yeah, So for right here, we are on a
20 megabytes per second with a 6.7 on the upload, which is pretty slow. But I've also seen really slow speeds in the city. Could be blockage, usage. I really won't know until later this afternoon when I go up the side of the mountain and test it up there what kind of actual speed I'm going to get. But so far, so good. We've got it plugged up. It's not affecting how the app operates, as well as the, you know, I'm not changing my router. In the future, what I'm going to be doing is using the Starlink Ethernet adapter, and I can just run an Ethernet cable outside of the truck to an external router if I need to get on the computer outside of the truck. But for the most part, I'm on my computer, I'm in my truck, so the router is going to be mounted in the console. Really, it's to make sure that I have cell service when I go off-grid, so I really don't need a whole lot right outside the truck, and that's going to be fine for my purpose. You may be a little better at carpentry and have a little bit more patience than I do, so your version may look a lot better than this. But this is something that's easily doable, under $100, and at this point, I'm going to make it look kind of good, but I just need it functional. All I did was take some of that leftover door sill foam that I originally was going to use for the top acrylic seal, and cut it and filled in the edges so it's nice and snug and holds the Starlink in place. So I'm going to go back and I'm going to silicone all of this and fill in these gaps anyways. ဒါကတော့ပါလို့ဆို original Starlink ဟုတ်ပဲနဲ့เนาะဒီ antenna ကိုအထက်မှာပါတဲ့အစိတ်ပိုင်းကိုပုံပြီးတော့မှသူကပြန်ပြီးဆင်တဲ့ပုံစံเนาะအဲ့လိုဆင်တိုင်းနေလည်းပဲဒီ Starlink ကเนาะဒါလုပ်လို့ရတယ်အဲသဘောတော့ပါလို့ဆိုအခုဒီကျွန်တော်ပြောပြတဲ့ဟာကပါလို့ဆိုဆရာ့ idea ရအောင်ပေါ့ဒီစိတ်ပိုင်းပါမှဒီအတိုင်းမျိုးရှိတယ်လို့เนาะလို့ပါမဟုတ်ဘူး in technical မှာဆိုရင်เนาะတူညီတာတွေရှိတယ်ပြန်ပြီးတော့ကို modify ပြန်လုပ်လို့ရတာရှိတယ်အဲ့တော့ဟိုခင်ဗျားကဒီ Starlink ဒီအလုံးထည်ကြီးဒါကြီးကလည်းသွေးလာတော့ကလည်းဒီစကားစားလည်းလိုက်ပြီးတော့ပြိမ့်ပါပဲပြောလားအဲသူကလည်းထိုင်းနဲ့ဆက်ပြီးထိုင်းရလည်းလိုက်ပြတာရပါပဲဒါပေမဲ့ကျွန်တော်တို့ကပါလို့ညံကူရပါဘောလားเนาะအထဲမှာပါတဲ့စိတ်ပိုင်းကဘလို့ပုံပြန်ဖြတ်တယ်ဘယ်စိတ်ပိုင်းတွေအရေးကြီးတယ်ဘယ်စိတ်ပိုင်းတွေကတော့เนาะဒီ Starlink ကပဲမှာလို့ရပဲဘယ်ကတော့တခြားဘယ်ရရသလဲเนาะအဲ့လားပေါ့ဒါဒီ idea ရဖို့အတွက်ကျွန်တော်ပြောနေတာဘာကြောင့်လဲအဲ့ idea မှာဆိုရင်เนาะခုနပါတဲ့အစိတ်ပိုင်းကိုပါဘလို့ပြန်ပြီးတော့ဟိုပြန်မျိုးပုံဖော်ပြန်ဖော်လို့ရတယ်ဆိုတော့ဒါကကျွန်တော်ပြောတာเนาะဒီဟာတွေကတော့ခင်ဗျားတို့ဒီဂျီဆက်အုပ်စုတွေခင်ဗျားတို့เนาะတာလာသမားတွေကတော့ကျွန်တော်တော့ပြောခင်ဗျားတို့ကျွန်တော်တော့ပူပြီးလုံနိုင်ပါမယ်เนาะဒါကြီးလုံတတ်ဖို့လုံဖို့ပဲလိုတာပေါ့เนาะတော့အဲဒါကအခုအဲမှာဘာပါလဲဆိုတော့ပြတာအဲ Starlink Dish လဲဘာပါလဲဆိုတာ It's easy to find a domain name that suits your business and helps to protect your brand onlineหลองยาวแค่แค่มาบาร์ไอ้สิไบก็ตัวช่องเลยวันวันแค่วันแรกวันเดียวอ๋อคุณน่ะดูว่าเราเปลี่ยนพี่แล้วหลุดล่ะดีตอนนี้ก็บาร์แล้วก็แท้มาบาร์แล้วก็ตัวช่องพี่ขึ้นอยู่ကြည့်ပြီးတော့ဒီကောင်ကခွဲကြည်ပါအဲ့ဘယ်တဲ့ရှိကိုဖြုတ်လို့မရအောင်သူကတော့ခိုင်အောင်လုပ်ထားတယ်ကိုရင်းနဲ့စားလင်းကဒီကောင်လေไอ้โบซูราก็2เหมียวน่ะไม่สิดิตูรู้อ่ะแท้มาสู้ซ้ํากินน่ะเนาะแต่บาบาแล้วก็สู้ซ้ํากินน่ะยาลูกโหว่าก็ตกลงแล้วตัดไปตูอ่ะกูหลบไปแล้วตูอ่ะสู้ซ้ําน่ะแล้วก็เลย
again. Hello, Susan, no, leh, no, Bob, just yeah, but look, it's all die, I do, be that body. You mean that, do that, so I allow it.How much money in R&D they put into this thing, and we just put a hammer through it. Tell me about it. It's invaluable. It's invaluable.ไอ้โมเดมเจ๊มาบ่ากูน่ะจะรอป่ะแหละเนาะดีเจ๊มาบ่าแหละเราอีตาเน็ตเราตาเน็ตเนาะอีตาเน็ตแท้มาบ่าบ่าเลยสว่าไอ้ไอ้เสิกใบนี่เนาะไอ้ไอ้เสิกใบนี่ไอ้ IC นี่กูว่าจี้ล่ะเนาะแท้มาบ่าแหละ IC นี่เสิกใบนี่ไอ้ IC นัมเบอร์นี่กูน่ะจะรอป่ะแหละ IC นัมเบอร์นี่ไอ้อย่าดูเลยนะအဲ့တော့เนาะဒီညအဲကျွန်တော်တင်ခဲ့တဲ့ကျွန်တော်ပြောခဲ့တဲ့ဟာကိုကျွန်တော်ပြန်ပြီးတော့ညှိကုန်းချုပ်မယ်เนาะအဲဒီညတော့အသေးပဲရတင်ခဲ့တဲ့ဟိုပြောခဲ့တဲ့ယူရဲ့ချက်ကတော့ကျွန်တော်တို့ကเนาะ starting နဲ့ပတ်သက်လို့ဘယ်လိုနည်းနဲ့ကျွန်တော်တို့ရမလဲเนาะအဲရတဲ့ပစ္စည်းကိုမှဘယ်လိုနည်းနဲ့ကျွန်တော်တို့ကအထဲမှာပြန်ဆင်လို့ဖြစ်နိုင်သလဲเนาะဒါတွေကိုကျွန်တော်တို့ကနေပြီးတော့เนาะဟိုပြောနေတာအကြံပေးနေတာဗောလေဟုတ်လားခင်ဗျာဒီ starting in အလုံးကြီးဒီလိုက်ပြီးတွေးလိုက်တော့ပြဿနာရှာမယ့်ဟာလေအများကြီးနော်ပြသာရှာမှာပါလဲဆိုတော့စကားစားလဲဒါဒီဟာဝင်လာပြီဆိုဒါကြည့်ပြီးရှာပါတယ်ထိုင်းကလည်းထို့အတူပဲနော်ဒါတွေလာပဲဒါပေမဲ့ကျွန်တော်တို့ကညာကူတို့ရနိုင်တယ်ဆိုတာဘယ်လိုလဲဆိုရင်အဲ့ဒီအလုံးကိုမှဒီလိုက်မသွေးမလဲဘယ်လိုခွဲပြီးသွေးမလဲနော်အဲ့ဒါနဲ့ပတ်သက်လို့ reverse engineer တွေကိုကျွန်တော်ပြောနေတာအဲဒါက star link မှာဘာပါလဲနော်သူ့ပါတဲ့ star link အစိတ်ပိုင်းကစောကကျွန်တော်ပြောခဲ့လို့ပါလေ star link မှာကအစိတ်ပိုင်းက၄မျိုးရှိတယ်နော်အဲ star link ကအထက်မှာရှိတဲ့ ethernet adapter ရှိတယ် wifi ရှိတယ်နောက်ပြီးတော့နော်အဲ starling terminal ရှိတယ်အဲ့တော့ဘာလို့မဆို starling internet adapter တဲ့မှာဘာပါလဲဆိုတာလေပြောပြီးပြီးအမှပါတဲ့ IC ဘာတွေရှိလဲဆိုတာပြပဲအဲ့တော့တခုပဲရှိတာကနော်ဒီ star safe နော် A100 ဆိုတဲ့ဒီ IC chip ကတော့ starling ကပဲမှားမယ်ဘာကြောင့်လဲဒီ IC ကိုသုံးပြီးတော့မှဂျိုဒူးကိုဆက်လာတာနော်နောက်ပြီး wifi router နဲ့ပတ်သက်လို့ဘယ်လိုတိဆောက်ရလဲဆိုတာပါတယ်နောက်ဆုံးအခုကျွန်တော်ပြောခဲ့တာက starling terminal starling terminal မှာပထမတစ်ယောက်ကတော့သူကပြန်ပြီးတော့ပုံစံပြန်ပြောင်းလိုက်ရဒီပုံစံမဟုတ်ပဲလေသူကဟိုဓာတ်ပုံမှန်ပေါင်းလို့ပုံစံမျိုးလုပ်ပြီးသူကတော့လုပ်တဲ့ပုံစံအဲနောက်កောင်တွေကတော့အထဲမှာပါတော့ဘာတွေရှိလဲဆိုတော့သူကနေကြည့်တာเนาะအဲ့တော့ဒါရောက်လို့လဲဒီအထဲမှာဘယ်အစိတ်ပိုက်တွေပါလဲဆိုတော့ပြီးလာလာအဲဘိုးတွေကတော့ပစ္စည်းနှမျောတော့ဘာဘာတို့ကခင်ဗျားတို့တော့ဟိုကတ်စီမနေဘူးသူကเนาะပြီးကျင်တာဆိုရင်ရအောင်လုပ်တာပဲကျွန်တော်ဘောပါတွေကတုံတုံတဲ့နေရသူကမတော်ဘူးเนาะသူတို့အကုန်လုံးပြီးအောင်မပြီးပြီးအောင်လို့လုပ်တယ်အဲအဲ့ဒါနဲ့ပတ်သက်တဲ့ဟာကိုကျွန်တော်ကပြောတာရအောင်လို့ကျွန်တော်တို့အနေနဲ့ကဘာဒီနာတဲ့ပတ်သက်တဲ့ website ဒီเนาะဒီ website ကနေကြည့်လို့ရတယ် iqi.college.com/starling.hdm เนาะအဲ့ဒီ website မှာပထမတစ်ရက်က how to install ဘယ်လိုတက်ဆင်ရတယ်ဆိုတာပြောတယ်အခုကတော့ how to construct ဆိုတာပြောတယ်အဲ့ဒါနဲ့ပတ်သက်တဲ့เนาะဒီ video တွေဒီမှာ link တွေပေးထားတယ်အဲ့ဒါနဲ့ပတ်သက်ဘုရားပြောတဲ့မှတ်စုတွေအဲ့မှာပေးထားတယ်အဲ့နောက်ဒါနဲ့ပတ်သက်လို့ reverse engineer တွေဘယ်လိုလုပ်တယ်ဆိုတာပြောထားတယ်အဲ့တော့ဒီညကျွန်တော် UI ချက်ကတော့ဗာလဲဆိုတော့ကျွန်တော်တို့အနေနဲ့နော်ဒီဒေါ်လာရေးမှာကအခုနော်ပြည်မြေမှာရှိတဲ့ PDF တက်တယ်လေအများကြီး drone တွေသုံးပြီးတော့ကစားကားစားကိုကောင်းထုနိုင်တဲ့သဘောကြီးရှိလာတယ်နော်အဲ drone ကိုလည်းထို့အတူပဲအခုကကျွန်တော်တို့ဘာအရေးကြီးနေလဲဆိုရင်ကျွန်တော်ကဆက်သွယ်ရေးအရေးကြီးနေတာဆက်သွယ်ရေးမှာလည်းပြည်စားကားစားကိုဂယူဆိုင်စားကားစားကိုခိုင်းဖို့နော်ဘာမှဂယူဆိုင်တာမလိုပဲနဲ့ကိုယ့်အကူ starting ကိုဘယ်လိုပုံစံမျိုးနဲ့ရအောင်လုပ်နိုင်မလဲနော်အဲ့ဒါပေါ့အဲ့တော့အဓိကကြတဲ့ starting မှာဘာဘာပြည်တဲ့ကိုဒီ chip ပဲအတွင်းကိုရအောင်စင်ကတ်လိုဟာမျိုးဝယ်လို့ရအောင်ဒါညှိစားတဲ့ဆာရကတော့ပုံကိုလည်းညှိနိုင်ဖို့လိုတယ်။ဘာကြောင့်လဲဆိုတော့သူတို့ကလည်းနားတယ်လေဘာမှယူမှာဒီလောက်ထိတော့ဒုက္ခရောက်တယ်ကသူစားတဲ့ကိုပုံဖို့ဘလို့နီးလို့ရှာနိုင်လို့ရမလဲ
နောက်ဆုံးဒီတစ်ခုလုံးလို့ကဟိုအပိုင်းလောက်မှာအစိတ်ပိုင်းခွဲပြီးတော့ကောင်းလုံးလို့ရနိုင်မလားကာစတာပိုင်းလုံးလို့ရနိုင်မလားဒါတွေလည်းကျွန်တော်တို့ကဆက်ပြီးတော့เนาะတက်ဆိုင်အကုံပြီးနေเนาะဟိုညှိနှိုင်းဖို့လည်းလိုတယ်ထို့အတူเนาะဒီအစိတ်ပိုင်းတွေကမှဘယ်အစိတ်ပိုင်းဒီအရေးကြီးတယ်ဘယ်အစိတ်ပိုင်းကတော့တခြားနေရာမှာလို့ရတယ်ဘယ်ဟာကတော့ဘလို့ပြန်ဆင်းလို့ရတယ်ဆိုတာကိုခင်ဗျားတို့เนาะအိုင်ဒီယာရဖို့အတွက်ဒီညကျွန်တော်တင်ပြရင်းနဲ့ညီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ